ทีมก็ซ่าลงกระเดะจมารุก็อมุผิดแต่ครั้งมาไม่ผิดขึ้นน่ะจมารุเอ่อเฟซบุ๊กมันไม่ติดอ่ะป่ะเนาะตีได้ครั้งจ้ะတော့จมอ่ะแหละเฟซบุ๊กตัวชูไอ้เราจมไม่จิไหนชูอ่ะเลยจมทําว่าเปลี่ยนแล้วก็ไม่จ๋าตีတော့เลยだแม้จมไม่สิตัวจมลั้นพี้เลยลั้นพี้တော့เปียวๆเลยทีเมียซาเนี่ยปัดแต่ไอ้บนมาเลยกิส่าโหจมรุอภิคุณญีซิจมาเลยอะเมียตะมีอภิคุณญีมาตาเลยตู้อนิเนี่ยดาอมันเตียปอๆเนี่ยไม่ตู้ยงจุเลยจมรุ
ကိုအထောင်ဝန်ဆောင်တော်တိဆရာရှိကျွန်မသွားတဲ့အခါမှာရှင်းနေညနေမှာကျွန်မပြန်လာတော့တည်နေဖတ်တဲ့အခါကျတော့မှအဲ့ဟာကိုတည်တယ်နောက်တနေ့မနေ့ဆရာဦးဆောင်နဲ့ကျွန်တော်တို့ဒီကိုလာတာပဲသူစီကိုဆေးရုံလာတယ်ပေါ့နော်ဆေးရုံလာတဲ့အခါကျတော့ကျွန်တော်တို့သူ့အမိနဲ့တွေ့ရတယ်အဖေနဲ့တွေ့ရတယ်ခလေးမှတော့မတွေ့အောင်ဒါပေမဲ့လို့အဲ့ဒီနေ့မှာကျွန်တော်တို့ပြန်သွားပြီးနောက်ပိုင်းကျွန်မဆေးရုံလည်းကျွန်မတည့်ရသေးတယ်အဲ့ခါဆေးရုံမှာကျွန်မပြန်တွေ့ရတယ်သူ့လက်တွေ့မြောက်လာဆင်းတယ်ကျွန်မသူ့လက်တွေ့တယ်လက်တွေ့တယ်နောက်ကသူတို့ဆေးရုံဆင်းတော့ကျွန်တော်တို့ကူညီတယ်ဘာကြောင့်ကူညီတဲ့ခါကျတော့ဒီအမှုကမိန်းကလေးငယ်ပေါ့နော်မင်းကလေးငယ်တယောက်ကအမျိုးသမီးချင်းစံဖက်မှုလဲအမျိုးသားကြီးပဲမကအမျိုးသမီးတွေပါတယ်ကျွန်တော်တို့ဟိုဘိုင်းခွေမတောင်လဲရှိတယ်ပြီးတော့ကြာရင်ကျွန်တော်တို့ဒီအမှုကိုပါဝင်ရတဲ့အကြောင်းကတော့တို့ကနေရဖြစ်တယ်ဒီအမှုမှလဲတို့မှဘာမှအကူအညီမရှိတယ်ကျွန်တော်တို့ပါဝင်ကူညီရင်းဖြစ်တယ်အဲကျွန်တော်တို့တူတူပေါ့နော်တခြားအဖွဲ့အစည်းမှဆရာဦးဆောင်တဲ့အဖွဲ့တွေဒါဝိုင်းဝန်းကူညီကြတာဖြစ်ပါတယ်ဟိုကပေါ့ဒါကဆေးရုံမှာတော့ကျွန်တော်တို့ကဆေးရုံစစ်ကတ်ချက်အရာပေါ့နော်မလို့တချို့ကတော့မသိနိုင်ဘူးဒါပေမဲ့လဲသူဆက်ဆက်ချင်းမှာတော့ကလေးမလေးကတော့သူ့အမေပြောရပဲကျွန်တော်တို့သိရတယ်လေသူ့အမေပြောတော့ကလေးမလေးကတော့စိတ်ဓာတ်ကျတယ်ပေါ့နော်ဘာတမဒါပေမဲ့မိဘတွေတွေ့ပြီးကျွန်တော်စိတ်အရှုံးမှာဆိုလို့အမေကိုလည်းကျွန်တော်တို့ကကောင်ဆယ်လင်းပြောပြတယ်ကလေးမအပြစ်မရှိပါဘူးအမားတို့ကိုယ်တိုင်ကကလေးကိုလည်းတကယ်ဆိုတစ်ခါတည်းကမိဘဆိုတော့တော်ရဆိုတိတ်နားမလည်ဘူးလေဥမာကျွန်တော်တို့နေရာရွှေ့ပေးတယ်နေရာထားပေးတယ်ပေါ့နော်ထားတဲ့ခါမှာသူ့အမေကသူ့သမီးကဟိုနေမနေချင်မဟုတ်ဘူးနားလည်အောင်ပြောပြသူ့အမေကိုယ်တိုင်စိတ်မကောင်းတဲ့ခါကျတော့ငါလည်းဆွေးဆွေးချက်သိနေတယ်ပေါ့ဒါကတော့ရွာဆိုတော့တိတ်နားမလည်ဘူးလေအဲမဟုတ်ဘူးအဲ့လိုမပြောရဘူးအဲကလေးကတိတ်နားမလည်တဲ့အတွက်မိဘတယောက်နေနေတယ်မပြောရဘူးမိဘကလည်းအမေကိုလည်းကောင်းစင်းလောက်ရတယ်သူကိုလည်းကလေးကိုလည်းကောင်းစင်းလောက်ရတယ်ဘာလို့ကလေးကတိတ်နားမလည်တဲ့ခါကျတော့သူ့ကိုသူအပြည့်ရှိတယ်လို့တခါတည်းကဒါတခါလည်းအဘေးပြောတယ်ပေါ့နော်ပြီးတော့ကြာရင်အမေကိုယ်တိုင်ကလည်းကလေးကိုကောင်းစင်းလောက်တဲ့ခါကျရင်လည်းအဲ့သူတိတ်နားမလဲလို့အဲ့ခါကျတော့ကျမတို့ကဒါတွေတော့သူတို့ပြောပြတာပေါ့နော်ကလေးမအပြင်းရှိဘူးအဖြစ်လို့ကျမတို့ကကလေးအမှုတွေအများကြီးကူညီထားတဲ့16နှစ်မကျော်တဲ့ကလေးအပြင်းမရှိဆိုတော့ကျမတို့လည်းကလေးတို့အပြင်းနိုင်တယ်အဲ့သူတို့ကိုယ်တိုင်ကဒီ80အမေဟိတ်စားတော့သူတို့လည်းအများကြီးတော့စဉ်းစားမှာပေါ့နော်ဘာဖြစ်တဲ့ခါကျတော့ဒီလောက်ပြန်ကြော်ကြတယ်မလို့ဖြစ်တယ်ပေါ့နော်ဒါကတော့ကျမတို့ကတော့သူတို့တော့နောက်တာလောက်အမေကိစ္စတွေကတော့ကျမတို့ဆက်လုပ်သွားမှာပါအမှုရှိချင်းပြီမှာမဟုတ်ပါဘူးဒါတော့တို့ကိုလည်းနားလည်အောင်ပေါ့နော်အမှုနဲ့ပတ်သက်လို့တော့ဖြည်းဖြည်းချင်းပြောသားမှာပါဒီမှာနေကမှာရောတို့ကျမ်းမာရလားအခုတော့ကျမ်းမာပါလေဗာပထမတော့ကျမပြောလို့ဆင်းုံဆင်းတဲ့ခါကျတော့ရုံနဲ့ဆင်မပြေတဲ့ခါကျတော့အခုတော့ဆင်ပြီတော့ကျွန်တော်အဆင်ပြေရတယ်လို့ပြီးအပါဆိုတော့သူလုံခြုံရေးရာကျွန်တော်တို့သူ့ကိုလည်းပြောပြတာရှိတယ်အခုချိန်ယောဂဖြစ်တဲ့ချိန်တွေဒီကိုဗစ်ယောဂဖြစ်တဲ့ချိန်တွေအတွက်ချို့ကောင်းလာခက်ခဲရှိတဲ့အတွက်သူ့ကိုလည်းနားလည်အောင်ပြောပြတာပေါ့နော်ဒီမှုပေါ်လေဝင်းရတို့ပြောနေတယ်ယုံကြည်ချက်မလောက်ရှိတယ်ဗျ။ကျမပါဝင်နေအမှုတော်တော်များများတော့အမှန်တိုင်းသွားတာဖြစ်တယ်။တော်တော်များများကျမဒီမင်းကလေးမှုကူညီတာဒီတစ်ခွက်မဟုတ်ပါဘူးအမှုအများကြီးရှိပါတယ်။အဲဒီအခါကျတော့ဥပမာအင်းဝါရှက်မှုဒါမမှန်ကဆုံးမပြေတယ်ကျမတို့ဝမ်းတာပါတယ်။နောက်ကျမတို့ဥပမာဆိုလို့ရှိရင်ပါကင်ဖောက်ဆိုလို့မင်းကလေးမှုဆိုလည်းဒါမမှန်ကဆုံးပြတ်ပြေးတာ။ခုနကနေတိတိကျကျချပေးတယ်။ဒီချွေးပေါက်ကမင်းကလေးမှုတစ်ခုဆိုရင်လည်းနင့်20ချလိုက်တယ်တငယ်မရင်းမလို့။ဒါကတခုပဲရှိတယ်ပေါ့ကျမကတော့ကုညီတဲ့အခါကျရင်တရားရုံးမှာလုပ်တဲ့ဟာတွေကအမှန်တရားတွေတော်တော်များများဆောင်ယူပေးပါလေကျမတို့လည်းယုံကြည်ပါတယ်အခုလည်းဆောင်မလို့ကျမတို့နားလည်ပါတယ်ဒီလိုရီးယားလည်းသက်တော်မှလန့်နေကြရပါတော့အဲ့ဒီတော့လည်းဟုတ်ဟာတခုရှိတာမတူတဲ့အချက်ကအများကြီးရှိပါတယ်ဗီတိုရီးယားမကကလေးငယ်အငယ်ကလေးအယံငယ်ခါကျစကားမပြောနိုင်သေးဘူးအဲ့ဒီအတွက်ဒါကတော့ကျမတို့စိုးရင်းစာမရှိဘူးကျမမြင်တယ်ဘာလို့ဆိုကျမတို့ဒီလိုသူ့ဝတ်သူပြောနိုင်တယ်အကြောင်းရအောင်လို့သူပြောနိုင်တယ်ဖြစ်စရာလုံးသူသိတယ်ဘာဖြစ်ပြောသူ့ကိုဘလောက်အထိဆိုရဲဆိုသူလောက်ကြခံတဲ့အချိန်တောင်ဖြစ်နေတယ်ဖြောက်တဲ့စီအလောင်းဖြောက်နေတယ်ဆိုပြောတဲ့စကားအထိဆိုတော့သူတကုံပြောနေတယ်ဒါကျွန်တော်တို့ပြောဆိုရင်းမရှိပါဘူးဗီဒီယိုရကြငဲတဲ့စကားခလေးဆိုစကားသိမနာလဲသေးဘူးသူပြောတာလဲသူမစ်ချင်မှာသိချင်မှာသိမပြောနိုင်သေးဘောနော်အဲ့ဒါခလေးတအားနှင်တာပါဗီဒီယိုရကိစ္စတော့ကျွန်တော်တို့အရန်လဲစိတ်မကောင်းဘူးပျောက်စရာတော့မရှိဘူးအမှုဆိုတာတစ်ချိန်ကျရင်
မပေါ်မှာပါဒါဆိုကျွန်တော်အမှန်တရားတနေ့ဖို့ပေါ်မှာပါဒါကျွန်တော်ဒီလိုရေးရတယ်အမှုဆွေးရမှာမဟုတ်တာပေါ့နော်ကျွန်တော်မဆွေးရတာမရှိဘူး